အားလုံးပဲမင်္ဂလာပါဗျကျွန်တော်နည်းနည်းတော့ဒီနေ့လေ့ကျင့်အောင်ပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုဖိုင်လေးတွေကြည့်ပြီးတော့နားမလည်ဘူး။ဘာကြောင့်နားမလည်တာလဲဆိုလို့ရှိရင်ဗီဒီယိုဖိုင်ကိုမကြည့်လို့ကျွန်တော်သုံးတဲ့ဖရွက်တွေကိုမကြည့်လို့နားမလည်တာ။ဟုတ်ပြီနော်။ Okay အဲ့တော့ကျွန်တော်သုံးတဲ့ဖရွက်တွေကိုပဲကြည့်ပါ။ကျွန်တော်ရဲ့ဗီဒီယိုဖိုင်ကိုဒီတိုင်းထိုင်ကြည့်ရဆိုလို့ရှိရင်နားလည်မှာမဟုတ်ဘူး။ကြည့်တဲ့လူချင်းတူတူဗျာ။ငါပြောမယ်။ចောင်းတစ်ចောင်းမှာဆ iam မတယောက်ကឆាတင်ပေးလိုက်တယ်။တန်းထဲမှာထိုင်နေလူယောက်40လောက်ရှိတယ်ဗျာ။ဒီစာတပုတ်ကိုပဲတင်လိုက်တာပဲနောက်နေ့ရောက်လာတဲ့ခါကျရင်ဒီစာတပုတ်ရတဲ့လူရှိတယ်မရတဲ့လူရှိတယ်ဘာကြောက်လဲဒီစာတပုတ်ကိုတင်တဲ့အချိန်တုန်းကအာရုံစူးဆိုင်တဲ့ပုံမှာလည်းမူတည်တယ်လို့အင်မြန်ရောက်တဲ့အချိန်မှာကိုယ့်ရဲ့လေ့ကျင့်မှုပုံမှာလည်းမူတည်တယ်တင်စာတပုတ်ကတော့ဆရာမကတော့ပုံမှန်တိုင်းတင်ပေးတယ်ဆောင်းမှုမှာမေးတဲ့ခါကျတော့ညံဆန်းဆိုပြီးတော့အပုတ်တွေအစ်တစ်တွေပါလာဒါကဘယ်သူမှမတင်နိုင်တဲ့ပုံဒါပေမဲ့ညံကောင်းတဲ့လူကဒီပုတ်စာကဘာနဲ့ဆင်တယ်ဘယ်လိုပုံစံမျိုးတွက်ကမယ်ဆိုတော့တော့ပေါ့အဲ့တော့ဖဲဝိုင်းနဲ့မှလည်းအဲ့လိုပဲကျွန်တော်တို့ကဖျက်ရတဲ့တစ်ချက်ကိုမြင်လိုက်တဲ့အခါမှာအဲ့ဒီဖျက်ရကဘလောက်အလွတ်လုပ်တယ်ဘာပုံစံပြောင်းလဲရမယ်ဆိုတော့ပြန်ပြီးတော့သုံးသက်ကတင်ချာတပုတ်ကိုတွက်တယ်လို့ပဲအဲ့တော့ကျွန်တော်ဗီဒီယိုဖိုင်ကိုကြည့်တယ်တော့ကျွန်တော်အခုတင်ထားတဲ့လေ့ကျင့်စရာမလိုဘဲနဲ့ခွန်ရှိကိုကြောက်အောင်ကစားတဲ့ကစားနည်းမှဆိုလို့ရှိရင်အောင်မှာမှန်တာတွေ့လိုက်မယ်နော်နားမလဲဘာကြောင့်နားမလဲရလဲဆိုတော့သူကဗီဒီယိုဖိုင်ကိုမှကြည့်လိုက်တာကျွန်တော်သုံးထားတဲ့ဖျက်ရတွေကိုမကြည့်ဘူးကျွန်တော်ရင်တော့လည်းဗီဒီယိုဖိုင်နေမှာကျွန်တော်ထည့်ပြောတယ်ကျွန်တော်ကစားတဲ့ပုံစံကိုမကြည့်နဲ့ကျွန်တော်သုံးတဲ့ဖျက်ရတွေကိုပဲကြည့်ကျွန်တော်ရှင်းရှင်းလေးပြောပါကြောက်လဲဆိုလို့ရှင်ဥပမာကျွန်တော်ပြမယ်ဒါကကျွန်တော်ကစားနေတဲ့ဖဲတို့ဟုတ်ပြီနော်ကျွန်တော်ကစားနေတဲ့ဖဲတို့မှာရှိတဲ့ဖဲရွက်ကဒီပုံစံလေးဟုတ်ပြီနော်ဟုတ်ပြီနော်ဒီနံပါတ်တွေပေါ့ညီကိုတို့ကဖဲတို့ကလပ်ပန်တစ်ချက်ထိုးလိုက်ရင်ဒီနံပါတ်တွေတိုင်းဖြစ်ချင်မှဖြစ်မှာအဲ့တော့ကျွန်တော်ကလိုက်ပြီးတော့ခင်ဗျာကလပ်ပန်တစ်ချက်ထိုးလိုက်ပြီးရင်ဖဲတို့ဒီလိုမျိုးအပေါ်နဲ့အောက်နဲ့တဝက်စီထက်လိုက်ဒါဆိုမင်းကခွန်ရှိကိုကြားပြီလုံးဝမဖြစ်နိုင်ဘူးအဲ့ဒါဘလို့လို့တည်ရမှာကဒီဖဲရွက်တရွက်ကိုမြင်လိုက်တယ်အခု၄တစ်ချက်မြင်၄တစ်ချက်မြင်လိုက်ဒီနှစ်တစ်ချက်ကိုမြင်လိုက်တယ်ဆိုကြည့်ဒီနှစ်ကဘယ်နှရက်မြောက်မှာလဲကြည့်လိုက်လို့ရှင်ဒီနှစ်က9ရက်မြောက်မှာဖဲတို့လူမျိုးကင်နာနဲ့ခါမှာဒီဖဲတို့ရဲ့အထူကိုကြည့်လိုက်တဲ့ကျွန်တော်တို့ဘယ်နှရက်ရှိတယ်ဆိုတာသိရမှာဟုတ်ပြီနော်ဒီနှစ်က9ရက်မြောက်မှာဒါအကုန်လုံး9ရက်ရှိတယ်ဒီ1 2 4 5 6 9တွေ့လားကိုကဖဲတို့ကိုလက်ထက်မှာကင်နာနဲ့ချိန်ရရင်အဲ့ဒီအရွက်ကြီးကိုမှန်အောင်ကျွန်တော်တို့ကသိရမှာလူမျိုးကင်နာတယ်အဲ့တော့ကျွန်တော်ရင်တော့ပြောဘူးတယ်တရားနဲ့တရားကလက်မပုံစံချင်းမတူဘူးဖဲကိုကျွန်တော်တို့ကင်တဲ့အခါမှာအဲ့ဒီလက်မပုံစံနဲ့ကင်မှာပြောတယ်ကျွန်တော်လက်မကဖိုက်လေးနေနေပုံနေအတွက်ကြောင့်မလို့မြင်ရလိုက်မယ်ကျွန်တော်ဒီနားလေးကနေကင်တယ်ဟုတ်ပြီကိုလက်မရင်းဖဲတို့ပါလာနေတဲ့အနေထားကိုကြည့်ပါနော်ကျွန်တော်လက်မဒီနားကနေဖဲတို့ပါတယ်ကျွန်တော်ကင်ဖဲတို့ကိုပြန်ကောက်ပြန်ဘယ်နားကဖဲပါလာလဲဆိုတော့ကြည့်လိုက်ဒီမှာတို့လားနော်လက်မအဲ့ဒီနားကပဲပါလာတယ်အဲ့ဒီအောက်ကနေပိုချိုပြီးတော့မပါလာဘူးအဲ့တော့ကိုကင်နေကြဖဲတို့ဖဲတို့ကိုကင်လိုက်ပြီဆိုရင်အဲ့ဒီနေရာလေးကိုကျွန်တော်ကအရင်တော့ပြောခဲ့ဘူးတယ်ဘောမင်းလေးနဲ့ချစ်ပြီးမှတ်ထားလိုက်လို့ပြီးလို့ရှိရင်အဲ့ဒီနေရာနေတော့ဒီဖဲရွက်တရွက်ကဘလောက်ထူလဲကျွန်တော်တို့ကဟိုဟာနဲ့ဒီကမြန်မာလိုဘလို့ခေါ်လဲမသိဘူးကျွန်တော်မြန်မာလိုတော့မေ့နေတယ်နော်ပေတံပဲပေါ့နော်ဒါနဲ့ညက်လိုက်လို့ရှိရင်သူဘလောက်စင်တီမီတာရှိရဲဆိုတော့ပေါ်နေလဲပေါ့နော်ဘလောက်မီလီမီတာရှိရဲဆိုတာထူအဲ့တော့ကျွန်တော်လက်မှာဘောမင်းလေးနဲ့ချစ်တာကျွန်တော်ပြောတာကိုရဲ့လက်အတိုင်းဆောင်မသိလို့ရှိရင်ကျွန်တော်ကန်လိုက်တဲ့အခါမှာဖဲတဲ့တရွက်ကိုကြည့်လိုက်တဲ့အခါမှာဒီလိုဆွဲလိုက်တဲ့အခါမှာဒီဖဲကဘယ်နှရွက်မြောက်မှာဒီဖဲကရှိနေလဲဆိုတော့သိနေရတယ်အဲ့ဒါမှကလေးမန်ထိုးတဲ့အခါကျရင်ကျွန်တော်ကသိမှာကျွန်တော်တို့ကသိမှာပေါ့ကျွန်တော်ပြောတယ်ကလပန်ထိုးတစ်ခုတည်းနဲ့တင်ကစားလို့ရတယ်ဆိုတော့အဟုတ်ကြီးမှတ်ပြီးဝင်ကြည့်ရတာနားမလဲဘူးဆိုတော့နားမလဲဆိုတော့ကလပန်ထိုးတာကိုလုံးဝနားမလဲကလပန်ထိုးဟုတ်တယ်ကျွန်တော်ကလပန်ထိုးရဖဲတဝက်စီခွဲလိုက်တယ်ဘယ်နဲ့ညာနဲ့ထိုးပြီးကလပန်ထိုးလိုက်တယ်အဲ့ဒါကလပန်ထိုးတာမဟုတ်ကလပန်ထိုးတာမြန်မာလူကကလပန်ထိုးတာပေါ့နော်ကျွန်တော်ပြောတာရှက်ဖဲဖဲရောတာပေါ့ဖဲကအဲ့လိုမျိုးပေါ်တိုင်းရောလိုက်တယ်ရောလိုက်ပြီးတဲ့အခါမှာကျွန်တော်ဖဲဘယ်နှယောက်ွားလဲဆိုတော့မသိတော့အဲ့တော့ခုနကတော့ကျွန်တော်တို့ကဒီလိုခွဲလိုက်တဲ့အခါမှာဖဲ15ရွက်ရှိတယ်ပေါ့ဟုတ်ပြီ15ရွက်ကျွန်တော်ကကလပန်ထိုးလိုက်ဟိုဘက်15ရွက်ဒီဘက်15ထိုးလိုက်တဲ့ခါမှာဒီ15ရွက်ကဟိုဘက်15ရွက်ဂျားတဲ့ကိုရောက်တော့မှာရောက်တဲ့ခါမှာကျွန်တော်ဟိုဘက်ရဲ့10ရွက်မြောက်ကဖဲအောက်ပို့ချင်တယ်ဟုတ်ပြီနော်ဒီဖဲရဲ့10ရွက်မြောက်မှာ6ရှိနေတယ်ဒီ6အောက်ပို့ချင်တဲ့ခါမှာဒီ15ရွက်လုံးပို့မှာလား9ရွက်ပဲပို့မှာလား9ရွက်ပို့မှာဆို9ရွက်ပဲလှုပ်ပေါ်ကိုကလှုပ်ပြီးတော့ကိုကကလပန်ထိုးလိုက်လိုက်အောင်အဲ့တော့ကလပန်ထိုးတကွက်ထန်းထဲဆိုတော့ကြည့်လိုက်တယ်နားမလဲဘူးအဲ့ဒါနားမလဲတာအဲ့ဒီပြဿနာနောက်တစ်ခုကပါဆိုတော့ကျွန်တော်ကောက်တဲ့ဖဲရွက်ကိုသူတို့မကြည့်ဘူးကျွန်တော်သုံးတဲ့ဖဲရွက်ကိုမကြည့်ဘူးကလပန်ထိုးတာတခုလဲဆိုတော့ကျွန်တော်ဘာမင်းရှင်းပြမလဲဘာမင်းလုပ်ပြမလဲဆိုတော့အယုံဆက်ပြီးတော့နားထောင်တယ်ကျွန်တော်ကပြောတယ်ကျွန်တော်သုံးတဲ့ဖျက်ရွက်တွေရှိတယ်ပြီးတော့ကျွန်တော်ဗီဒီယိုဖိုင်ထဲမှာလည်းကျွန်တော်ထည့်ပြောခဲ့ပြီးပါတယ်
ဒီဖျက်ရွက်သုံးတာကိုနားမလည်လို့ရှိရင်ဒီကြပန်ခွင့်ရှိကိုကစားတဲ့အသေးစိတ်ရှင်းပြထားတဲ့ဟာရှိတယ်။အဲ့ဒါကိုသဘောမပေါက်ဘူးဆိုရင်တော့မှဖျက်ရွက်အစားထိုးတာခွင့်ရှိကိုဖျက်ရွက်အစားထိုးပါထိုးတဲ့ဗီဒီယိုဖိုင်လေးရှိတယ်။အဲ့ဒီဗီဒီယိုဖိုင်ကိုကြည့်လိုက်လို့ရှိရင်လည်းဒီကစားပွဲကိုကစားလို့ရတယ်လို့ပြောတယ်။အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်မလိုချင်တဲ့ဖဲဒီမှာဒီနေအိမ်ရှိတယ်။ဒါကျွန်တော်မလိုချင်တဲ့ဖဲ။အဲ့တော့ဒီဖဲကိုကျွန်တော်မကောက်ဘူး။ကျွန်တော်ညအဲ့ဒီဗီဒီယိုဖိုင်မှာလည်းတွေ့လိုက်မယ်။ဒီချင်းစရာမလိုဘဲနဲ့ခွင့်ရှိကိုကြောက်အောင်ကစားတဲ့ကွက်ဆိုတော့ကျွန်တော်မလိုချင်တဲ့ဖဲကိုကျွန်တော်ဒီအော့ထည့်လိုက်တာတွေ့လိုက်မယ်။ဟာကြည့်တဲ့လူကတော့မြင်လိုက်မယ်မကြည့်တဲ့လူကတော့မမြင်ဘူးနားမလည်ဘူးဘာကြောင့်နားမလည်လဲဆိုတော့ကျွန်တော်ကောက်လိုက်တဲ့ဖေကိုသူတို့တခြားမကြည့်ဘူးကျွန်တော်လူချင်းတဲ့ဖေကိုပဲကျွန်တော်ကောက်ပြီးတော့ကျွန်တော်လူချင်းအပေါ်မှာတင်လိုက်တယ်ကျွန်တော်မလူချင်းတဲ့ဖေကိုကျွန်တော်ကောက်ပြီးတော့အောက်မှာထည့်လိုက်အဲ့ဒီဟာကဘယ်လိုထည့်ရမလဲဆိုတော့ကျွန်တော်50 50အဲတင်တော့ကလေ့ကျင့်ခန်းနေတင်တော့ကျွန်တော်အဲ့ဒါကိုတင်ထားပြဘူးတယ်တော်တော်များများကအဲ့ဒီ50 50ကိုလေ့ကျင့်တာနဲ့လူကကျွန်တော်ဖက်ကောက်တဲ့ပုံစံကိုတော်တော်လေးသူတို့ရင်းနှီးရင်းနှီးတော့ပြီနော်50 50ကိုမသိတဲ့လူကကျွန်တော်ဖက်ဘာကောက်ပါလဲဆိုတော့လေသူတို့မသိဘူးကျွန်တော်ဖက်ကောက်နေတဲ့အချိန်တွေလည်းသူတို့အားလုံးမဆိုင်ဘူး50 50ကိုယင်းနီးပြတဲ့လူကတော့ဒီကြောင်ကောက်လိုက်မယ်50 50ကတော့ဖဲဝိုင်းတဲ့လူတွေကဘယ်လိုခေါ်လဲတော့မသိဘူးကျွန်တော်သုံးတာကျွန်တော်ကဒီနီးကကျွန်တော်ကကျွန်တော်ထွန်းထားတဲ့နီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်က50 50လို့နာမည်ပေးရတာပေါ့နော်ဒီကြပန်ခွန်ရှိကူကလည်း50 50ရနေပြီးတော့ပြန်ပြီးတော့ခွဲထားတဲ့ပုံစံမျိုးပေါ့နော်ကိုပေါ့အဲ့တော့ဗီဒီယိုဖိုင်15မိနစ်စာဗီဒီယိုဖိုင်လေးတစ်ခုကိုကြည့်ပြီးတော့လိုက်ပြီးတော့ခွန်ရှိကိုကြောင်းလိုက်ပြီးတော့ကစားနိုင်ဖို့ဆိုတာမဖြစ်နိုင်ဘူးเนาะဘာကြောင့်လဲဆိုတော့ကျွန်တော် comment မှာကျွန်တော် Facebook မှာလာပြီးတော့ပြောထားတဲ့တယောက်ရှိတယ်အခုကျွန်တော်တင်တဲ့တစ်ခုတက်နေတာခွန်ရှိကိုကြောင်းရိုက်တဲ့နီးဆိုတော့တင်တဲ့တွက်တက်နေတာနားမလည်ဘူးလေသူတို့အနေနဲ့ဟိုတင်တဲ့လူကတော့ဒါသူတို့သူ့တင်ပြီးတဲ့ပုံစံကတော့အင်စာပြန်ထည့်ရတယ်ပေါ့နော်ဒီနေ့တင်လိုက်တယ်နောက်ပညာအဲ့ဒါပြန်ထည့်အဲ့ဒါကြီးကဖဲဝဲနေမှာတော့တုံးမရဘူးဗျဟုတ်ပြီနော်ကျွန်တော်ခုနကတော့ပြောခဲ့သလိုပဲဖဲတို့တထုတ်မှာကျွန်တော်မှရှိတဲ့ဖဲမှာပေါ်နေတဲ့နံပါတ်အစင်လိုက်နေညီကိုတို့ဖဲဝဲနေမှာကြုံရမဲ့နံပါတ်အစင်လိုက်နေမတူတဲ့အတွက်ကြောင့်ဖဲရွက်တရွက်ချင်းရဲ့အလုံးလုံးပုံကိုသိရမယ်နှစ်တရွက်အမြင်နဲ့နှစ်တရွက်ကကိုကလေဗန်တဝက်ကိုခွဲလိုက်ဒီနှစ်ကဒါပေါ်ဆုံးကနှစ်ပေါ့နော်မကလေဗန်ထုတ်ဖို့တဝက်ခွဲလိုက်တယ်တော့ခွဲလိုက်တဲ့အချိန်မှာဒီပုံမှာပါရှိလေ6ရှိဒါဆိုကျွန်တော်ဗေတရက်ညာတရက်ခုမှဆိုလို့ရှင်ဒီ2နဲ့6နဲ့ကက်ရဖြစ်တော့မှာဒါဆိုရင်ဘယ်လောက်ထိအလုံးလုံးမလဲဒါလို့2နဲ့6နဲ့ကက်ရမဖြစ်တော့ဘူးကွာကိုယ်ရင်ကြအောင်ဒါမှမဟုတ်ငိုင်းဆိုတဲ့ဆိုရင်4ရချားဖြစ်အောင်ကိုယ်ကလေဗန်ထုတ်လိုက်မယ်ဆိုလို့ရှင်ဒီ6နဲ့2နဲ့ကကိုယ်ရင်မကြောက်ဘူးလို့ဝိုင်းနဲ့အတဲရင်ကိုကြတော့မှာအဲ့လိုမျိုးအရွက်တရက်ကိုမြင်တာနဲ့အဲ့ဒီအရွက်ကဘယ်လောက်ထိအလုံးလုံးနိုင်လဲခြုံငုံပြီးတော့ကျွန်တော်ကသုံးသက်ကတယ်သုံးသက်ပြီးမှကစားလို့ရတယ်။အဲ့ဒါကို15မိနစ်စာဗီဒီယိုဖိုင်လောက်လေးကြည့်ပြီးတော့သဘောပေါက်ချင်လို့မရဘူးဗျ။เนาะအဲ့တော့သဘောမပေါက်ဘူးဆိုလို့ရှိရင်ကျွန်တော်ရှေ့မှာတင်ထားခဲ့တဲ့ဗီဒီယိုဖိုင်တွေအများကြီးရှိတယ်။ကျွန်တော် channel မှာအခုဆိုရင်ဗီဒီယိုအပုတ်80နီးပါးရှိသွားပြီပေါ့เนาะ80နီးပါးအကုန်လုံးထဲမှာကအပုတ်50ကျော်လောက်ကဒီဖဲနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်တွေပါယူရဲ။အဲ့ဒီမှာအကုန်လုံးကတစ်ခုမှမထပ်သွားပါအောင်ကျွန်တော်ဗီဒီယိုဖိုင်တွေအကုန်လုံးကိုတစ်ပုတ်မှတစ်ခုရှင်းပြထားတယ်။နောက်တစ်ခုရှင်းပြတယ်။တစ်ပုတ်ကိုတစ်ခုတစ်ခုစီကျွန်တော်တူတူပြီးရှင်းပြသွားတယ်။ရှင်းပြီးသားဟာကိုထပ်ရှင်းပြရတဲ့ဟာတွေလည်းရှိတယ်ဟုတ်ရောအဲ့ဒီမှာနီးတွေအမျိုးစုံကျွန်တော်တင်ထားပေးဘူးတယ်ဆဲတဲ့လူတွေလည်းအမျိုးစုံတွေ့လိုက်မယ်အဲ့မှာလဲဟုတ်ပြီနော်အဲ့တော့ဖက်ကောက်တဲ့နီးကျွန်တော်တင်ထားပေးဘူးတယ်နံပါတ်1ပထမဆုံးကျွန်တော်ရှန်ကိုမီ1ဆိုပြီးတော့ကျွန်တော်တင်ထားခဲ့ဘူးတယ်အဲ့ဒီမှာကြီးရှုတဲ့လူအပေါင်း9ချိန်တို့ရှင်3သိန်းခွဲနီးပါးလောက်ရှိနေပြီဆဲတဲ့လူကလည်း2000လောက်3000လောက်ရှိမယ်ဟုတ်ပြီနော်ဖက်ကောက်တဲ့ဟာကိုကြည့်လိုက်ရင်အများမြင်မှာလွယ်တယ်အဲ့မှာမှန်လာတယ်တွေ့လိုက်မယ်ခလစ်အကွက်တွေပိုက်ဓာတ်ရုပ်ကံမကွက်တွေပိုက်စကားပေါက်ဖြစ်မှန်ကွက်တွေအခုကစားတဲ့ကစားဝိုင်းလဲကျွန်တော်နောက်ပိုင်းကစားတဲ့ဗီဒီယိုဖိုင်တွေကြည့်တော့နားမလည်ဘူး။ဘာကြောင့်လဲ?ရှေ့မှာတင်ခဲ့တဲ့ဖဲကောက်တယ်ဆိုတာလွယ်လွန်းအောင်ကိုကြည့်ရ။လွယ်လွန်းတဲ့အတွက်ကြောင့်မလို့ကြော်ခဲ့တာဟုတ်။တချို့လွယ်ပါတယ်ဆိုတဲ့ဟာတွေကလည်းဒါခက်လွန်းတယ်ဗျ။ငယ်တော့ကခင်ဗျားတို့ကြောင်းတက်တော့ဆောင်းဝဲဖြစ်တယ်လို့ပဲလွယ်ပါတယ်ကွာသူခြံထားခဲ့တဲ့ပုံစံဆောင်းဝဲကြတော့ပါလဲပါလာအောင်ဘာမှမလုပ်တတ်တော့ဘူး။အဲ့ဒီလိုပုံစံမျိုးပဲ။လွယ်ပါတယ်ဆိုပြီးကြော်ခဲ့တဲ့ဟာတွေကနောက်ပိုင်းကျတော့သုံးဝင်လာတဲ့ခါကျတော့မသုံးတတ်ဘူး။ကျွန်တော်သုံးတာဘာမှမပါဘူး။အကုန်လုံးက basic တွေကြီးပဲ။တော့ဖဲကောက်တယ်ကျွန်တော်ကပြောသလိုပဲဒါနှစ်အိမ်စီကုလိုချင်းတဲ့ဖဲကိုကိုကတခါတည်းကြည့်ပြီးသွားတဲ့ခါကျလို့ရှင်ကုလိုချင်းတဲ့ဖဲကိုကောက်မယ်ဟုတ်နော်ကိုကကလပ်မကောက်မထူးတယ်ဆိုလို့ရှင်တခါတည်းဖဲစီဘီကောက်လိုက်လို့ကျွန်တော်ပြောတယ်အဲ့ဒီဖဲကောက်နေမှာတခါတည်းဖဲစီဘီကောက်လိုက်ပြော
အခုကျွန်တော်မလိုချင်ဘူးဒီ9နဲ့6ပဲ30ကလ4ရဲ့မလိုချင်ဘူးမလိုချင်ဒီဖဲနှစ်ခုကောက်လဲမလိုချင်ခဏအောက်ဆုံးမှာထားလိုက်တကယ်လို့ကိုကဖဲမစင်တတ်ဘူးဆိုလို့ရှိရင်မလိုချင်တဲ့ဖဲကိုပုံမှာထားလိုချင်တဲ့ဖဲကိုကိုကအောက်မှာထားကလမန်ထိုးရင်ကိုမှတ်ထားပြီးသားဖဲကိုရှောင်ပြီးတော့ထိုးအဲ့ဒါရှေ့ဗီဒီယိုဖိုင်ထဲမှာလည်းကျွန်တော်ပြောခဲ့ပြူသားတော့ကျွန်တော်ထပ်ပြီးတော့ဗီဒီယိုဖိုင်တစ်ခုထပ်လာနောက်တစ်ခုထပ်ပြောဆိုလို့ရှိရင်ဒီမှာကိုလိုချင်တဲ့မှတ်ထားတဲ့ဖဲကိုလွှတ်ချလိုက်ကိုမှတ်တာဗနဲ့6မှတ်တာ6ရောက်လွှတ်ချလိုက်ပြီးမှအပေါ်နဲ့ကလမန်ကောက်ထိုးတယ်ဒါဆိုကိုမှတ်ထားတဲ့ဖဲကအောက်မှာပြီးဖေးပဲစီးပွားချင်းကိုမှတ်တာဗနဲ့ရွက်လဲ6လား9လားရီပြီးတော့အပေါ်ပြင်တင်လိုက်ဟုတ်ပြီနော်ပြီးပါလွယ်လွယ်လေးဘာမှလုပ်စရာမလိုအကုန်လုံးက basic တည်းကြီးပဲနားမလည်ဘူးဆိုတာကဒီ basic ကိုလွယ်ပါတယ်ဆိုပြီးကြော်ခဲ့တဲ့အတွက်ကြောင့်မလို့နားမလည်တာဟုတ်ပြီနော်ရှင်းရှင်းပြောရရင်လို့ရှင်အကုန်လုံးကတော့ဒီ basic ထဲကနေပဲသွားတာထူထူထူဘာမှမပေါ့ဟိုဆရာဆရာကြီးတွေလည်းဒီဇိုင်းပဲဟုတ်ပြီနော်ကျွန်တော်တို့လည်းတင်ဆရာတော့တိတ်မရှိမင်းဆရာလေးပေါ့ဒီမင်းဆရာလေးကိုကြည့်ပြီးတော့တို့ရဲ့နီလန်းတွေကိုကြည့်ပြီးတော့ကိုလည်းလိုက်တူးကြည့်တယ်အစင်ပြေတဲ့ခါကြီးရအစင်မပြေတဲ့ခါကြီးရအဲ့ဒီလိုခါမျိုးကြတော့ကိုပြန်ပြီးတော့ပြန်သုံးသပ်ရတယ်ငါဘာကြောင့်အစင်မပြေတာလဲငါဘလို့ပြန်လို့ရမလဲသူကလမန်ထိုးတာဘလို့ထိုးရလဲဖက်ကင်တာဘလို့ကင်လဲကလမန်ထိုးရတဲ့ဘယ်ထိုးလူတိုင်းထိုးတယ်ဖက်ကင်တဲ့ပုံစံမတူဘူးဟုတ်လား overhand shift ကိုသုံးရတဲ့ရည်ရွယ်ချက်ကကျွန်တော်ညတော့ဒီဘိုင်းထည့်ပြောတယ်ဖက်ရက်ဖြင့်တရက်ချင်းတွတ်ကတာအလွယ်ကူလို့အရွက်ရည်ပြီးလွတ်လို့ရတာမလို့ overhand shift ကိုသုံးတာဟုတ်ပြီနော် overhand shift မှာလက်တွေလက်ချောင်း၅ချောင်းလုံးအလွတ်လွတ်တယ်ဟုတ်ပြီနော်ဒီနှစ်ရက်ဒီနှစ်ချောင်းကဖဲတို့ကိုအရွက်ထပ်ပြီးတော့အောက်မကျလာအောင်နောက်ကနေထိန်းထားပေးတယ်တကယ်လို့ခမရကဒီဖဲရွက်ကအတူရှင်မညီဘူးဆိုလို့ရှိရင်ဖဲရွက်ကနှစ်ရွက်တွေထပ်ပြီးတော့အောက်လွတ်ကျလာတယ်အဲ့လိုနှစ်ရွက်မထပ်တော့အတူရှင်ညီအောင်ဒီလက်နှစ်ချောင်းထိန်းထားပေးတယ်ဖဲရွက်ဘေးကိုမထွန်းအောင်လက်တန်းထိန်းထားပေးတယ်ဖဲရွက်မချော်တော့အောင်လက်ညိုကခော့ပြီးတော့ထိန်းထားတယ်အောက်မှာလက်မအရွက်ကြီးကိုလွတ်ရည်ပြီးတော့လွတ်တယ်လက်ငါးချောင်းလုံးလွတ်လွတ်တယ်ဘဲဘက်လည်းငါးချောင်းလွတ်လွတ်တယ်ညာဘက်လည်းငါးချောင်းလုံးလွတ်လွတ်တယ်အဲ့ဒါကလမန်ထိုးလိုင်းထိုးတတ်တာပေါ့ဟုတ်တယ်မလားကိုပြောမှမဟုတ်ကျွန်တော်ပြောမှမဟုတ်လိုင်းထိုးတယ်အဲ့မဲ့အလုံးလုံးပုံကိုမသိဖရက်ထိမို့ထိနေခြင်းကိုမသိအဲ့ဒါလေးကကျွန်တော်တင်ထားပြီးသားမဟုတ်လို့ကျွန်တော်ဗီဒီယိုဖိုင်တွေမှာထပ်ထပ်ပြီးတော့မပြောတာဟောထပ်ပြီးတော့မပြောတဲ့ခါကျတော့ဗီဒီယိုဖိုင်အသစ်တစ်ခုကိုကြည့်လိုက်တယ်နားမလည်ပြောမှဆိုရှေ့ကပြောထားပြီးသားယူနောက်တစ်ခါထပ်ပြောအောင်မယ်ဆိုတော့တိတ်ပြီးတော့မဟန်ဘူးပြဗီဒီယိုဖိုင်နေရာအကြာရှေ့လျှောလိုက်ပြီးတော့တနေ့တနေ့ကိုဒါကြီးပဲထိုင်ပြောနေရအောင်ဗီဒီယိုဖိုင်တစ်ခုရိုက်လိုက်ဒီပြောပြီးတဲ့စကားကြီးပဲထပ်ပြောလိုက်။နောက်ဗီဒီယိုပိုင်းတစ်ခုရပြောပြီးတဲ့စကားကြီးထပ်ပြောလိုက်ဆိုတော့ကြီးတဲ့လူတွေလည်းအဆင်မပြေဘူး။လိလာနေတဲ့လူတွေအတွက်လည်းအဆင်မပြေဘူး။အဲ့တော့ comment တစ်ခုလည်းရှိသေးတယ်။အခုကစားပြတာကတည်းကဖဲစင်တက်တဲ့လူတွေအတွက်တော့လည်းအဆင်ပြေတာပေါ့။ကျွန်တော်တို့ vegan တွေအတွက်တော့အဆင်မပြေဘူး။အဲ့တော့ဖဲစင်တဲ့နီးတွေလည်းကျွန်တော်တင်နာပြီးသားပါရှေ့မှာ။ရိုးရိုးဖဲစီတဲ့နီး50 50ဖဲတစ်ပိုင်းစီနီးဖဲစင်နီးဖဲကောက်နီးဖဲရွက်အစားထိုးနီးကလဗန်ထိုးနီးဖော်ရှေဖေဖေရလေနီဖေရနီယာပြောင်းနီကျွန်တော်အကုန်တင်လာပြီးပြီလားအဲ့ဒါတွေအကုန်လုံးကိုကိုကလိလာထားပြီးပြီဆိုမှအခုနောက်ပိုင်းကျွန်တော်ကစားတဲ့ကစားကွက်တွေကိုနားလည်မှာအဲ့ဒါတွေကိုကျွန်တော်ပြန်ပြီးတော့မကစားပြတော့ဘူးထပ်ပြီးကစားပြနေလို့လဲကျွန်တော် channel မှာလည်းဟိုပေါ့ပန်လေးစစ်ပြတော့မှာဒါတွေကြီးပဲထပ်နေလို့နေဆူရောကကျွန်တော်တို့အခုဘာမှမလုပ်ခင်းနဲ့ကစားပြီးတော့ဖေရပြန်ကောက်တဲ့ပုံစံလေးတွေကျွန်တော်တို့ကစားပြပြီးတော့ကျွန်တော်သိမ့်မှာပေါ့နော်ဆွဲတော့โอเคမဆွဲတော့ဒါဒီပုံစံတိုင်းကြာလာပြီတို့ဘာမလို့ဟုတ်ပြီနော်အဲ့ဒီစီမှာကျွန်တော်ကောက်မှာကျွန်တော်မလိုချင်တဲ့ဖဲက5ရှိမယ်6ရှိမယ်3ရှိမယ်ကျန်တဲ့ဖဲကျွန်တော်သုံးမယ်ဟုတ်ပြီနော်ကျွန်တော်လိုချင်တဲ့ဖဲတဲ့ဒီကောင်ထက်နေတာဆိုတော့ကျွန်တော်ထည့်လိုက်တော့မှာတစ်လုံးနဲ့ဆိုတော့ဟုတ်ပြီဒီကောင်ကိုထည့်လိုက်အဲ့ဒီစီမှာကျွန်တော်ဖဲကြည့်တယ်ပထမတစ်ချက်ကြည့်တယ်အပေါ်ကဖဲတစ်ပိုင်းကိုကြည့်တယ်ဟုတ်ပြီနော်မဆိုနောက်တစ်ချက်ကြည့်တယ်အောက်ကဖဲကိုကြည့်တယ်အောက်ကနေကိုလိုချင်တဲ့နေရာနေဖဲလိုက်ပြီးတော့ကလမန်ထိုးဖို့အတွက်ဖဲကြည့်တယ်ဒါနှစ်ပိုင်းလုံးကြည့်ပြီးပါပြီ။နားမလည်ဘူး။ဒီဘာလေးကြည့်သွားတာလဲ။ဖေးရအစားထိုးတဲ့နီးမှတော့ကြည့်။ပြီးတော့ခွန်ရှိကိုကြာပန်ခွန်ရှိကိုအသေးစိတ်မှတော့ကြည့်။ကျွန်တော်ဘာဖေးလေးကြည့်သွားလဲဆိုတော့ share video ဘာနေမှာကျွန်တော်ပြတာ။ Okay ပြီးပါပြီ။ပြီးသွားပြီဆိုလို့ရှိရင်ဒီပေါ်တစ်ပိုင်းမှာကျွန်တော်တို့မှတ်ထားတဲ့ဖေးကိုပြီးပါပြီ။ဒါပေမဲ့ဒီအောက်ပိုင်းမှာကျွန်တော်တို့မှတ်မထားဘူး။ဘာဖေးလေးရှိမှမသိဘူး။အဲ့ဒီမှာကလမန်ထိုးပြီးနောက်ချင်ချင်ကျွန်တော်နောက်တစ်ချက်ဆွဲရအောင်တွေးလိုက်မယ်။အောက်မှာဘာဖေးရှိလဲကျွန်တော်တစ်ချက်ကြည့်လိုက်တယ်။ဟုတ်ပြီနော်။ကိုမလိုချင်တဲ့ဖဲမကြိမ်မကြိုက်တဲ့ဖဲကျွန်တော်ပေါ်ခဏတင်လိုက်တယ်ဟုတ်ကဲ့ကြိုင်းရင်ကျွန်တော်တင်လိုက်တယ်ဘာမှမပေါ့ဒါလေးပဲအ
กูบอกงั้นชิปอลดีกว่ากูซ่าเลยอ่ะตาจะเราไม่ต้องเนี่ยเพมาต้องเนี่ยเพเนี่ยบาลูจ่าละละเลยคุณน่ะเราจะจี้ไล่เลยเนาะเราเอามาจี้ได้ดีเพจังแล้วเราไม่จ่ายได้เพเลยดีพอตินเลยเราไม่จ่ายได้เพเลยอ่ะดีมาเพเลย์9เย6เราอยู่ภิแล้วดีพอตินเลยอ่ะด้วยแหละบาเจ้าเลยส่วนเราเพชุ่งเนี่ยไอ้เพปาพูดให้เพปามาแล้วแต่แม้ไอ้ออกมาซวยเป้นี่เนี่ยจังแก่แม้เพชิแกนั้นคือเพอ่ะตะวันนี้บอลเราเพปิชะไล่ได้เฉยมากวยออกได้ผิดแล้วด้วยจังไม่รู้ดีไอ้เนี่ยฉิงตรงตัดดูอ่ะนะดีดูมาเราก็นอกจังแก่แม้เพโหลาจ่าได้ด้วยจังไม่รู้ซวยเป้เนี่ยไปดูล่ะไอ้เพชุ่งแท้ๆปုံซันกูหมัดตาในเพเนี่ยปาตัวละမျိုးไม่ปาตัวอูสุบายลงออกมาสุดาดิอะชิมาตีนหน้าพี่ตาดิบาเราวิดีโอแรกมาถักๆๆไลฟ์เดียวนี่รู้สิดีวิดีโอไฟล์อ่ะเปลี่ยนเสียก้องเงินพี่มาหมดโอเคဒီနေ့တော့နားမလည်ဘူးဆိုတဲ့လူတွေကိုကျွန်တော်နည်းနည်းလေးစကားကြောတက်ပြီးတာပေါ့เนาะအဲနားမလည်တာဘာကြောင့်လဲဆိုတော့ရှေ့ရဲ့ video fan တွေကိုတိကျမကြည့်ခဲ့လို့နားမလည်ဘူးအဲတော့နားလည်ခြင်းကျွန်တော် video fan ထဲမှာဒီ fan နဲ့ပတ်သက်ပြီးတော့တော်တော်များများကျွန်တော်တင်ထားတယ်အဲ့ဒီမှာ legend ငန်းလေးတွေတည်တင်သေးတာလေးတွေကိုတွတ်ကြည့်လေ့လာပြီးလို့ရှိရင်ကစားလို့ရတယ်တချို့ဆိုလို့ရှိရင်ဒီတိုင်းကြည့်ပြီးတော့လေးငါးဘောလောက်ကောင်းကောင်းကစားနိုင်တဲ့လူတွေအများကြီးရှိတယ်เนาะသူတွေတူတူတော့တိတ်ပြီးတော့မလေးလာဘောတော့အချိန်တစ်ခုတော့ပေးရမယ်ဒီ5 6လောက်လောက်လေ့ကျင့်ပြီလို့ရှင်ကစားလိုက်ရမယ်15မိနစ်စာလောက်ဗီဒီယိုဖိုင်ကြည့်ပြီးတော့ထိုင်ပြီးတော့ပြန်ကစားလို့မရဘူးမတက်ဘူးနားလည်မှလည်းမဟုတ်ဘူးအဲ့ဗီဒီယိုဖိုင်ဖွင့်ကြည့်ခဏခဏမဖွင့်ကြည့်နိုင်လို့ရှင်ဒေါင်းလုဒ်ဆွဲပြီးစီထားလိုက်တော်တော်များများကအဲ့လိုပဲဒေါင်းလုဒ်ဆွဲပြီးစီရတာစီထားပြီးတော့သူတို့အားတဲ့ချိန်သူတို့လေ့ကျင့်တဲ့ချိန်မှာဖွင့်ကြည့်တယ်ဖွင့်ကြည့်ပြီးလို့ရှင်ဘယ်လိုအလုပ်လုပ်တယ်ဆိုတော့အဲ့ဒီဗီဒီယိုဖိုင်တစ်ခုနားလည်သဘောပေါအောင်သိချာလေ့ကျင့်တယ်ကျွန်တော်တင်ပေးတဲ့လူတွေထက်မှလည်းတော်တော်များများဆိုလို့ရှိရင်လေ့ကျင့်ခန်းတစ်ခုနှစ်ပတ်နီးပါးလောက်သူတို့လေ့ကျင့်တယ်လေ့ကျင့်ပြောလို့ရှိရင်မှအနည်းငယ်လောက်ပဲသဘောပေါက်သလိုအနည်းငယ်လောက်ပဲလက်ကအသားကျနော်တလဝင်းကျင်လောက်လေ့ကျင့်ပုံမှာလက်ကလုံးဝမအသားကျတဲ့ပုံစံမျိုးသွားတာနော် hand slide တွေလည်းအဲ့လိုမျိုးပဲဟုတ်ပြီနော်ပုံမှန်တိုင်းကျွန်တော်တို့ဖဲတထုပ်ဝေတယ်အောက်ဝေဆိုလို့ရှိရင်ဒီပုံစံမျိုးဆုတ်ကင်တာမဝေတဲ့ဘူးလူတိုင်းအောက်ကနေဝေခံဖဲရမထုတ်တဲ့ဘူးဟုတ်ပြီနော်လက်ကြီးခံတယ်ကျွန်တော် hand slide လေ့ကျင့်လာတဲ့လူတို့ကတော့ဖဲရထုတ်လို့ရှိရင်လွယ်တာနှစ်ရွက်ထုတ်ဟုတ်ပြီနော်နှစ်ရွက်ထုတ်အကောလုံးနှစ်ရက်တည်းပြောရတာတရွက်ထုတ်မတရွက်နောက်တရွက်ထုတ်တရွက်ကိုဖဲဆွဲလိုက်တယ်တရွက်လားနှစ်ရွက်လားဆိုတော့ကိုလက်ကကောင်းကောင်းသိအောင်လေ့ကျင့်တာအဲ့တော့ဖဲဝေလူတိုင်းဝေတက်တယ်အပေါ်ဝေဟုတ်ပြီနော်မတူဘူးပြကျွန်တော်တို့ဖဲဝေတဲ့ပုံစံမှာအဲ့တော့ဖဲကိုအဖျားနာဝေရဲ့ hand slide ဒုတိယရွက်ကျော်ဝေရောတတိယရွက်ကျော်ဝေရောဆိုရင်ဒီဖျားလေးနဲ့ဝေကြတယ်ဒါ hand slide လက်ကလေးကိုတုံးတဲ့ hand slide မှာဆိုတော့တုံးတော့တပွန်တော့ဝေတယ်ဖျက်ရကိုနှစ်ရွက်ထပ်ပြီးဝေတာမျိုးဆိုရင်အလေကောင်းဖောက်ဝေအလေကောင်းနေဖြတ်ပြီးဝေဒီအောင်နာကနေဝေတဲ့ခါကျရင်ရှေ့ကလူတအားကိုအိုင်အောင်ဆိုင်ပြီးကြည့်နေတာမျိုးကြလို့ရှိရင်ဒီအောင်နာကနေဝေအောင်နာကနေဖျက်ရပြီးနောက်ကိုဆွဲပြီးဝေနောက်ကိုယူပြီးတော့အဲ့တော့ဖျက်ဝေတဲ့ပုံစံဒီမှာလည်းရှိတယ်ကစားပွဲတစ်ခုဗီဒီယိုဖိုင်တစ်ခုကြည့်ပြီးတော့သဘောပေါက်ရှင်လို့မရဘူးပြအားလုံးလေ့ကျင့်ပါဘာလို့လဲအဲ့ဒီအရာတွေအကုန်လုံးလည်းကျွန်တော်တင်ထားပြီးသားဒုတိယရဖျက်ကြော်ဝင်နေအောက်ဖျက်ခိုးဝေတဲ့နေဖျက်ဖျက်လက်ပုံမှာတင်ပုံတင်နေဟုတ်ကဲ့နော်ဖဲဝေတာပုံမှန်လက်ပုံမှာဖဲထုတ်တင်ထားတဲ့ပုံစံမတူဘူးနော်ဖဲထုတ်ကင်ထားတဲ့ပုံစံမတူဘူးကြိုက်တဲ့အချိန်မှာကြိုက်တဲ့ပုံစံမျိုးလှုပ်ရှားလို့ရတယ်အဲ့လိုပုံစံမျိုးအဲ့တော့လေ့ကျင့်ခန်းတွေအကုန်လုံးရှိမှရှိပါတယ်ဖဲထုတ်ကင်ကိုကင်ပြီးရအစလက်ထက်မှာရှိနေတဲ့အချိန်ဖဲရွက်အပြောင်းအပေါ်အောက်လဲတာတွေကအစဖဲရွက်ခိုးသွားတာတွေကအစအကုန်လုံးရှိတယ်နော်ကိုယ့်အတွက်သုံးလို့တဲ့ဟာပဲသုံးအသုံးမလို့တဲ့ဟာတွေမသုံးနဲ့ပုံမှန်တိုင်းပဲသုံးအာကျွန်တော်ရှင်တော့ဒီလိုမျိုးဖဲလက်ထက်မှာခိုးတဲ့ဟာလဲကျွန်တော်တင်ထားပြဖို့တယ်နော်လက်သေးတဲ့လူတွေတော့ဆင်ပြေအောင်လက်သေးတဲ့လူကဖဲထုတ်အသေးယူပေါ့နော်လက်ကြီးတဲ့လူကတော့ဖဲထုတ်အကြီးယူဒီပုံစံ Okay ဒီနေ့ဗီဒီယိုလဲတော့ဒီလောက်ပဲပေါ့နော်အခုလဲဒီဗီဒီယိုဖိုင်ကြည့်ပြီးတော့နားလဲချင်မှနားလဲရလိမ့်မယ်ပေါ့နော်အဲနားမလဲရှေ့မှာတော့ပြန်ကြည့်ပါရှေ့မှာဗီဒီယိုဖိုင်တွေအများကြီးရှိပါတယ်အားလုံးကျေးဇူးတင်ပါတယ်